やばいもの。あれね、なんかいいね、せいえ、あばいんりば。あろみんがらば。နိုင်ငံရေးချေမှုနဲ့စည်ရည်ရေးချေမှုအပိုင်းလေးအနေနဲ့နိုင်ငံသူနိုင်ငံသားများရဲ့မြင့်ဘုံနိုင်ငံရေးမြင့်အရာမြင့်ဘုံကိုကျွန်တော်ကဆွေးနွေးတင်ပြမှာဖြစ်တယ်ကျွန်တော်ငယ်တည်းကကြီးပြင်းလာခဲ့တဲ့ကျွန်တော်ပါဝင်ကျင်မာတော့အီဂျန်ရဲ့ဘဝတွေကိုတော့ဖြတ်သန်းခဲ့ရတာအမှန်ပဲကျွန်တော်တို့ကဒီမြန်မာဆိုရှယ်လမ်းစဉ်ပါတီခင်မှာမွေးဖွားလာခဲ့ရတယ်လို့ဖြစ်တဲ့အတွက်မြန်မာနိုင်ငံနိုင်ငံသူနိုင်ငံသားများအမှန်တကယ်ခံစားခဲ့ရသောဒီမိုကရေစီစနစ်ကိုတော့မမီခဲ့ဘူးဒါပေမဲ့ဒီမိုကရေစီစနစ်ကနေပြီးတော့နိုင်ငံတော်အာဏာကိုရယူလိုက်တဲ့အာဏာရှင်များလက်ထက်ကိုလက်ထက်မှာမွေးလာခဲ့ပေမဲ့လေဒီမိုကရေစီစနစ်ရဲ့အရေးအငွေတွေကျွန်တော်တို့ငယ်စဉ်ဘဝမှာဆက်လက်ခံစားခဲ့ရတယ်ဒီမိုကရေစီရဲ့မိုမန်တမ်နဲ့အရှိန်ဟုန်လေပတ်နေမှုရဲ့အရေးတွေအငွေတွေကိုဆက်လက်ခံစားခဲ့ရတာတော့အပန်းပဲဒီမိုကရေစီစနစ်နဲ့အတူအကောင်းဆုံးဥပမာကတော့အားကစားပဲဒီမိုကရေစီစနစ်နဲ့အတူတိုးတက်လာတဲ့မြန်မာအားကစားရဲ့အောင်မြင်မှုတွေကိုကျွန်တော်တို့ငယ်စဉ်ကနေကလေးဘဝမှာကမြန်မာနိုင်ငံဘုံလုံးရဲ့အောင်မြင်မှုတွေကိုရရှိခံစားခဲ့ရတာအမှန်ပဲအဲ့ဒီအောင်မြင်မှုအရှိန်ဟုန်ကတန့်သွားပြီးတဖြည်းဖြည်းအကြဘက်ကိုဦးတည်လာပြီးကျွန်တော်တို့ရဲ့ဘဝတစ်လျှောက်လုံးအဆိုးဆုံးအနေအထားကိုယနေ့အနေထားကိုရောက်ခဲ့တာအမှန်ပဲ။ချုံနီလကောင်ပဲကျွန်တော်တို့ငယ်စဉ်ဘဝကစာဝန်နေကြီးငွေကြီးအပူပင်လုံခြုံရေးအေးချမ်းရေးဒီမူစနစ်ရဲ့အရေးနဲ့အတူဒီမူစနစ်မှာရှိခဲ့သောနိုင်ငံသူနိုင်ငံသားများရဲ့နိုင်ငံရေးချိန်နိုင်ငံရေးအသိပညာဘူတုတာစီရင်မှရှိတယ်စီရီဒွေဘောကဘုံဒွေခုံများရဲ့ဇယိုက်လက္ခဏာအရေးအငွေတွေကိုဆက်လက်ခံစားခဲ့ရတဲ့အတွက်အင်အားစုတစုမှာပါကင်တယောက်ကအင်အားစုတယောက်ကဝင်ငွေရှာယုံနဲ့လုံလောက်တဲ့စီပွားရေးစနစ်ဧတတောက်တတနေရတဲ့စီပွားရေးစနစ်ကနေတဖြည်းဖြည်းယိုယွင်းလာပြီးယနေ့လိုအဆိုးဆုံးအနေထားရောက်ရှိသွားတာကိုလည်းတွေ့ရတယ်အဲ့ဒါနဲ့တပြိုင်နက်ဒီမိုကရေစီစနစ်ကိုလူယူပြီးနာရီစနစ်ကိုတိဆောက်လာတာနဲ့အမျှဒီမိုကရေစီစနစ်ကိုခုခံကာကွယ်သောတကြွလှုပ်ရှားသူများနိုင်ငံရေးသမားများရဲ့တစားဖွံ့ဖြိုးလာမှုပြောင်းပြန်စောစောနဲ့ပြောင်းပြန်စောစောတုန်းကဒီမိုကရေစီနဲ့အရေးအငွေ့အရာစီပွားရေးတွေလုံခြုံရေးတွေလူမှုရေးတွေအကောင်းအထည်တဖြည်းဖြည်းဆင်းသွားပြီမဲ့လေဒီမိုဒီစနစ်ကိုကုကံကာကွယ်သောတကြွလှုပ်ရှားသူများနိုင်ငံသမားများနဲ့ပြည်သူများရဲ့နိုင်ငံရေးရေးချိန်ပြောချင်တာကနိုင်ငံရေးအသိတရားစီရေးတည်တရားတွေတဖြည်းဖြည်းတုံ့ညာဘဝနေခုခံမှုတွေ resistance တွေဒီနေ့အနေထားအမြင့်ဆုံးအနေထားကိုလေတဖြည်းဖြည်းရောက်ရှိသွားတာကိုတွေ့ရတယ်။ဆိုလိုချင်တာကဒီမိုကရေစီစနစ်ရဲ့အောင်မြင်မှုတွေ၊စီးပွားရေးပြည်လည်မှုတွေ၊ပြည်သူတွေရဲ့စိတ်ချမ်းသာမှုတွေတရားရံငုံရှိနေရတယ်တဖြည်းဖြည်း1962ခုမလ2ရက်နေ့ရနေ90ရာခိုင်နှုန်း80ရာခိုင်နှုန်းခုနစ်ရာခိုင်နှုန်း50ရာခိုင်နှုန်း40ရာခိုင်နှုန်း30ရာခိုင်နှုန်းက88အနေထားဖြစ်တယ်88ရာနေကျန်တဲ့30ရာခိုင်နှုန်း20ရာခိုင်နှုန်း10ရာခိုင်နှုန်းကနေပြီးတော့
2015မှာဖြစ်ပြီး2015မှာခဏအဲ့ဒီ10ရာခိုင်နှုန်းကနေပြီးတော့80ရာခိုင်နှုန်းထိနှမလဲ60ရာခိုင်နှုန်းထိပြန်တက်တယ်ပြီးတော့2021မှာတော့300ရာခိုင်နှုန်းပြန်ဆင်းသွားတာကိုတွေ့ရတယ်ပြောချင်တာကဒီမိုစီရင်ကျေးမှုနဲ့အတူပြည်သူတွေရဲ့အသိဉာဏ်ပုံပြောမှုတွေစာတတ်မှုတွေနိုင်ငံတကာဝန်ဆက်မှုတွေကတော့62မှာလေအဲ့ဒီစနစ်ကိုကြုံတွေ့ခဲ့ရတဲ့ပြည်သူတွေအတွေ့အကြုံရှိတဲ့လူတွေကတိုင်းပြည်ကိုဆက်လက်ထိန်းသိမ်းသွားပေးတာအဲ့အနေမှာတပံနောက်ကိုကြည့်လိုက်မယ်အဲ့အနေမှာတပံတဖြည်းဖြည်းဒီသူတွေရဲ့အသိအမြင်တွေကတဖြည်းဖြည်းတရားရကနှုန်းဒီမိုစီခစ်နော်1958မှာတရားရကနှုန်းရှိတဲ့အနေထားကနေတဖြည်းဖြည်းကျလာပြီအနေဆုံးအနေထားကိုရောက်သွားလာပညာရေးစနစ်ကိုကြည့်မလားလူမှုရေးစနစ်ကိုကြည့်မလားစီးပွားရေးစနစ်ကိုကြည့်မလားအဲ့တော့အဲ့လို transition period ကာလမှာနိုင်ငံရေးရည်ကြီးမှုအနေနဲ့ပြည်သူတွေတဖြည်းဖြည်းပြန်လည်နားလည်လာတယ်ပြန်လည်လက်ခံလာတယ်ပြန်လည်ပြီးဒီမှုစနစ်ကိုပြန်လည်တည်ဆောက်ခြင်းနဲ့စိတ်တွေပူများလာတယ်တိုးတော့စစ်ရေးရ ready မဖြစ်ဘူးပြည်သူတွေရဲ့စစ်ရေးအမြင်ကအစင်းသင်းမဖြစ်ခဲ့သေးဘူးဆိုလိုချင်တာကဒီမှုစနစ်ကိုအမှန်တကယ်ကာကွယ်ရမယ်ဆိုတဲ့အတွေ့အကြုံဒီ1962ခုနှစ်မှာရှိတဲ့အနေအထားနည်းနည်းရှိမယ်10ရာခိုင်နှုန်း1988မှာ30ရာခိုင်နှုန်းတော့ဖြစ်လာမယ်အဲ့အနေမှာ1990 94 95လောက်မှာ40ရာခိုင်နှုန်းဖြစ်လာပြီးပြန်ဆင်းသွားတယ်အဲ့အနေမှာတခါ2008ခုနှစ်ဖွဲ့စည်းပုံအခြေခံဦးအနေနဲ့အတူ2010ရွေးကောက်ပွဲရလက်ကိုလက်ခံလိုက်တဲ့အခါမှာ2020စနစ်2015ရွေးကောက်ပွဲရလက်အရာဒီမိုစနစ်ကိုကာကွယ်ရမယ်ဆိုတဲ့စစ်ရေးပြည်သူများရဲ့အမြင်ဒီ၃ရက်ကိုပြန်ရောက်သွားတာတို့သိမို့20လောက်ကိုပြန်ရောက်သွားတာအဲ့အနေမှာ2021အခင်းကျင်းကနေဖြစ်ပေါ်လာသောຫນွေဥဒေါ်လာကြီးနဲ့အညီဒီမိုစနစ်ကိုကာကွယ်ရမယ်ဆိုတဲ့စစ်ရေးအမြင်တွေဟာကျွန်တော်တို့ရဲ့ကြီးစက်ကလေးငယ်များနဲ့အတူ PDF နဲ့အတူတရားရင်ကုန်းကိုပြန်ရောက်တော့တာ။ဒါကျွန်တော်တို့ဖြတ်တမ်းမှုဖြစ်စဉ်တစ်ခုလုံးဖြတ်တမ်းမှုဖြစ်စဉ်တစ်ခုလုံးကိုပြည်သူဘက်ကနေစဉ်းစားရင်ကျွန်တော်တို့ဒီအမြင်နဲ့အတက်ကြရှိနေတာ။ဆိုလိုချင်တာကကျွန်တော်တို့ဘာကြောင့်အတက်ကြရှိရလဲဆိုရင်မမကန်ကန်သုံးသပ်ရရင်ပြည်သူတွေကအေးစေးနေချင်တာ။ပြည်သူတွေကအေးစီပဲရှာဖွေစားတော့ငြိမ်းချမ်းချမ်းနဲ့နေကြတာအဲ့ဒီတွေ့ကောင်းလာမလားကောင်းလာမလားဆိုတဲ့မျှော်လင့်ချက်လေးတွေနဲ့ပြည်သူတွေကဘဝကြီးကိုသက်ဆိုင်ရာကျိုးဆွဲတဲ့ရုပ်သေးစရာရဲ့ကျိုးဆွဲရာအတိုင်းအလိုက်ထိုက်ဖြစ်အောင်ဒီခဲ့ကြတာကြိုကျင်တာကမြန်မာနိုင်ငံပြည်သူပြည်သားများဟာငြင်းချမ်းတဲ့နေလနဲ့ပဲအမြဲတမ်းအရာရာကိုဖြည့်ရှင်းဖို့ကြိုးစားတာကိုယ့်ရဲ့ဘဝတွေကိုမိမိရရှိတဲ့ဘောင်အထက်ကနေပဲဘဝတွေတိုးတက်ဖို့ကြိုးစားကြတာဂုဏ်ယူကြတာငြင်းချမ်းစွာနဲ့နေထိုင်ကြတာနောက်ဆုံးမနေနိုင်တဲ့လူတွေကရွှေ့ပြောင်းနေထိုင်ကြတာဘယ်သူမှကြိုကျင်တာကပြည်သူများဟာအမြဲတမ်းအေးစစေးပဲနေကြတာယနေ့ထိလည်းအေးစေးပဲနေကြတာဒါပေမဲ့ပြည်သူများရဲ့အေးစေးစွာနေခြင်းနဲ့အသည့်တရားနိုင်ငံရေးအသည့်တရားကိုသူတို့ကြုံတွေ့ခဲ့ရတဲ့သူတို့ဘဝနဲ့ရှင်ပြီးသိလာတဲ့တခါမှာပြည်သူတွေကယနေ့တခါလဲတခါနှစ်ခါသုံးခါဖြစ်လာတဲ့အခါမှာပြည်သူများဟာသူတို့လူချင်းနဲ့နိုင်ငံရေးသူတို့နိုင်ငံလူချင်းနဲ့စနစ်အဓိကနိုင်ငံရေးထက်
သူတို့လူချင်းနဲ့အေဂျင့်နဲ့ဘဝကိုလူချင်းဖို့အတွက်သူတို့သည်စည်ရည်အမြင်ရလိုအပ်လာပြီဆိုတဲ့အသည့်တရားအမြင့်ဆုံးရည်ချင်းကိုရောက်လာတာ